အားလုံးပဲမင်္ဂလာပါခင်ဗျာ NG4 ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့တောက်စာနေမနက်2နာရီခွဲအချိန်မှာတော့ဒါ Manchester United အပြင်နဲ့ West Ham United အပြင်တို့က Premier League ပွဲစဉ်14အဖြစ်ရှင်းပြကစားကြတော့မှာလည်းဖြစ်ပါတယ် Premier League ပွဲစဉ်14ကြီးရှင်းပြကစားကြတော့မယ်ဒါ Manchester United နဲ့ West Ham United အပြင်တို့ကဒါ Manchester United အပြင် Old Trafford မှာရှင်းပြကစားကြမှာဖြစ်ပါတယ်နောက်ဆုံးထိပ်တိုက်တွေ့ဆုံမှုဒါ5ချိန်မှာလေ West Ham United က3ချိန်နိုင် Manchester United က2ချိန်နိုင်ထားပါတယ်အဲ့တော့အထိတ်တက်တွေ့ဆုံမှုမှာတော့ဝဟန်အနေနဲ့တာယာထိထားတယ်ဒါပေမဲ့ပြီးခဲ့တဲ့နှစ်မှာတော့ဒါဝဟန် United က2ကြိမ်လုံးအင်္ဂလန်အဝေးကို2ကြိမ်လုံးအနိုင်ရရှိထားတဲ့အတွက် Manchester United တင်တဲ့တေချာပေါက်ဒီနေ့ရာသီမှာအနိုင်ကစားရမှာလည်းဖြစ်ပါတယ်ဒါနောက်ဆုံးဒါအတင်းနဲ့တင်းရဲ့ဒါနောက်ဆုံး5ပွဲဆက်ရလက်တွေကတော့ဒါ Manchester United အတင်းကတော့ဒါအခုပြီးပြောလို့ဒါ Crystal Palace ကိုအဝေးကွင်းမှာ 1-2 နဲ့အနိုင်ရရှိထားတယ်နောက်ပြီးတော့ Everton ကို 1-0 နဲ့ဒါရှုံးထားတယ်ပေါ့နော် Everton ကိုတယောက်ရုံးနဲ့ 1-0 နဲ့ရှုံးထားတယ်ဒီပွဲကတော့လုံးဝManchester United အတွက်ကိုတကယ်မကောင်းတဲ့ရလဒ်ပါ Manchester United ရဲ့နောက်ဆုံး5ပွဲဆက်ရလဒ်ကတော့ဒါ2ပွဲနိုင်2ပွဲသေး1ပွဲရှုံးပေါ့နော်အဲ့ချိန်မှာဒါအင်ကွင်း2ပွဲအဝေးကွင်း3ပွဲကစားခဲ့တဲ့အချိန်မှာအဝေးကွင်း3ပွဲမှာ2ပွဲသေး1ပွဲရှုံး1ပွဲနိုင်အင်ကွင်း2ပွဲမှာတော့1ပွဲနိုင်1ပွဲရှုံးပေါ့နော်အဲ့တော့အင်ကွင်းရောအဝေးကွင်းရောမျှတယ်လို့ပြောလို့ရတယ်ဝဟမ်းမှာဆိုရင်တော့ဒါနောက်ဆုံး5ပွဲတက်ရလက်ကတော့ဒါ2ပွဲနိုင်2ပွဲနိုင်1ပွဲတင်2ပွဲရှုံးပေါ့နော်သူတို့ရဲ့ဒါအင်ကွင်း3ပွဲမှာဒါ2ပွဲနိုင်1ပွဲတင်1ပွဲနိုင်2ပွဲနိုင်1ပွဲရှုံးဒါအဝေးကွင်းမှာဆိုရင်တော့ဒါကျွန်တော်တို့ဒီနှစ်ပွဲကစားတယ်ဗောနော်အဝေးကွင်းနှစ်ပွဲကစားတယ်နှစ်ပွဲကစားတယ်မှာနှစ်ပွဲတစ်ပွဲနိုင်တစ်ပွဲတည်ဗောနော်အဲ့တော့အဝေးကွင်းရလက်မကောင်းဘူးလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ် Manchester United အတင်းရဲ့အင်ကွင်းအဝေးကွင်းဆက်ဆောင်ယူကြည့်ရမယ်ဆိုရင်တော့ Manchester United အတင်းရဲ့အင်ကွင်းမှာ4ပွဲနိုင်2ပွဲရှုံးတည်ပွဲလုံးဝမရှိထားဘူးဗောနော်4ပွဲနိုင်2ပွဲရှုံးဆိုတော့အင်ကွင်းကောင်းတယ်လို့ပဲပြောရမယ်ဒါ West Ham United အတွက်ဒါအင်ကွင်းအဝေးကွင်းဆက်ဆောင်ရတော့ဒါအင်ကွင်းမှာဆိုရင်တော့ဒါ2ပွဲနိုင်5ပွဲရှုံးဒါအဝေးကွင်းမှာဆိုရင်တော့1ပွဲပဲအနိုင်ရရှိထားတယ်ဗောနော်အဲ့တော့ West Ham United အတွက်အဝေးကွင်းလုံးဝမကောင်းဘူးပြီးတော့ကျွန်တော်တို့ Manchester United အတင်းနဲ့တေချာပေါက်မိနစ်ကလည်း2ကြော်တလုံးရှုံးထားတဲ့အတွက်တေချာပေါက်ဒီအနိုင်ရရှိရမယ်ခွဲပါကျွန်တော်တို့ Manchester United အတင်းနဲ့ Champions League ဝင်ခွင့်ရတယ်လို့ဆိုရင်ဒီလိုပွဲမျိုးတွေတေချာပေါက်အနိုင်ကန်ရမယ်အင်ကွင်းမှာလည်းဖြစ်တယ်ဗောနော်နောက်ပြီးတော့ဒဏ်ရာရကစားသမားတွေမှာဆိုလဲဒါကျွန်တော်တို့ဒါကိုညာတို့ပြန်လဲပါဝင်လာတာမျိုးရှိတယ်ဒါမာတီးနက်ဆိုလဲဒါ Crystal Palace တင်အပိုင်းလေးဝင်ကစားသွားတယ်ဆိုတော့ဒန်ရန်ရလူရှင်းမှာဆိုရင်တော့ကျွန်တော်တို့Benjamin Seskoပြန်မလာသေးဘူးမကွမ်းရလည်းပြန်လဲပါဝင်လာနိုင်ဖို့ရှိတယ်ဗောနော်မကွမ်းရလည်းပြန်လဲပါဝင်လာနိုင်ဖို့ရှိတယ်ဒါပေမဲ့ Seskoကတော့ပြန်လဲပါဝင်လာနိုင်ရှိကိုညာလည်းပြန်လဲပါဝင်လာနိုင်ဖို့ရှိပါတယ်အဲ့တော့ Manchester United အသင်းနဲ့ဒါဝဟန်အသင်းကိုအနိုင်ရရှိသွားမလားဒါမှမဟုတ်ဝဟန်အသင်းရပဲဒါအဝေးကွင်းကနေလာပြီးတော့ Manchester United အသင်းကိုအနိုင်ရရှိသွားမလားဒါမှမဟုတ်2သင်းလုံးမတည်ကြသွားမလားတကယ်ကိုသွင်းလဲဆိုတော့ကျွန်တော်တို့အောက်ကကွန်းမှာဝင်ရောက်ပြီးဆွေးနွေးကြည့်လို့ရပါတယ်ကျွန်တော်အမြင်ကတော့ဒါ Manchester United အသင်းနဲ့2-1လောက်နဲ့ပဲအနိုင်ရရှိသွားလိမ့်မယ်လို့ကျွန်တော်ခံမှန်းလိုက်ပါတယ်အခုလိုကြည့်ရှုပေးတဲ့ညီကိုအားလုံးလည်းကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးကြည့်ရခေါင်းလောက်လေးကိုနှိပ်ပေးတော့ကြပါဦးလို့ပြောချင်ဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်So I gotta get through it, and the only thing I know is to love what I'm doing.